မဲမင်္ဂလာပါရှင်။ရွှေချက်လေးချက်နေကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ပြောကြည့်စုလိုက်ပါတယ်။ပရိသတ်များရှင်ဒီနေ့မှတင်ဆက်ပေးမှာကတော့စာရေးသူမင်းဟိန်ခန့်ဥတာဒီပရေးသားထားတဲ့မျက်စံထုံးနဲ့နတ်ကျုံအဆောင်ဆိုတဲ့ဇာတ်လမ်းလေးကိုအစားဆုံးတင်ဆက်ပေးသွားချင်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာတော့ကျမတို့ရဲ့ channel လေးကို like and subscribe နဲ့တွားပေးဖို့တောင်းဆိုပါရစေရှင်။ကျေးဇူးတင်ပါတယ်ရှင်။ဒါဆိုရင်ဇာတ်လမ်းလေးကိုစတင်ပြီးတော့နားဆင်ကြည့်အောင်လားရှင်။မိုးချိုထိတဲ့တက္ကနဲ့ကိုတန်လျက်အတွင်လေဝေစင်ကမမြင်အဲ့ရာနတ်တွေဝါတို့မကြာရောက်ရစေတော်ရဤအဲ့ဒီညနေမှာမျက်စံတော်ဟာရှေးမှာမြင်နေရတဲ့ညောင်ဖြူပင်ရွာကိုအထူးသွားလူစီဖြစ်ပေါ်နေ။ဒါပေမဲ့မြင်နေရတဲ့ရွာကခရီးသာရှိနေသေးတဲ့အပြင်မိုးချော်လို့နေနေမို့အနည်းရှိသစ်ပင်ကြီးအောက်မှာခေတ္တအနာယူလိုက်တယ်။ငနယ်လေးနဲ့အခါညောင်ဖြူပင်ရွာကိုဦးတည်ပြီးတွက်ခွာလာခဲ့တော်တယ်။ညောင်ဖြူပင်ရွာဟာကုန်းမောင်ခင်မှာစပြီးတော့ရွာကြီးရွာကောင်းဖြစ်ထင်ရှားခဲ့တယ်။ဒါပေမဲ့လည်းပါတော်မူပြီးနောက်ဆေးဘေးဒုက္ခကိုအကြိမ်ကြိမ်ကြုံတွေ့ခဲ့ရပြီးရွာလေးပြတ်တုံခဲ့ရတယ်။လွတ်လပ်ရေးမရသေးပေမဲ့လည်းအချက်ကြာကြတဲ့နေကမ်းဘေးမှာတည်ထားတာကြောင့်ခဏချင်းရွာပြန်တည်ပြီးနေထိုင်ကြပြန်တယ်။အင်္ဂလိပ်တို့အဝင်ထွက်ကလည်းမကင်းပေ။မျက်စံထုံးလဲရွာဦးမှာတာတနိကအဆောက်အုံတွေကိုစတင်မြင်တွေ့မြင်လာရပြီ။ရွာဦးကျောင်းမှာလဲကျောင်းတည်ကြီးကိုဆောက်လုပ်လှူဒန်းထားပြီးဆရာတော်တန်ခါတော်များနဲ့တာမဏေငယ်များတည်င်းသုံးရာဖြစ်လာတယ်။မပြုတ်မပြင်ပဲရှေးမှုမပြက်ထားရှိတဲ့နေရာကကျောင်းဟောင်းကြီးဘေးမှာဖျက်ပြိုးကုန်းပင်ဖြစ်တယ်။ဘာကြီးတော်ဘုရားလက်ထက်တော်မတားမီကပဲတီထားကုတ်ကွယ်ဇေဒီကြီးမှာလဲဟောင်းနွမ်းပြီးတော့တချမ်းပြိုကြလျက်ရှိတယ်။အဲ့ဒီဇေဒီပြည့်ကြီးအနီးမှာဒဏ္ဍန်းတပွဲအဆောက်အုံတစ်ခုလဲဆောက်လုပ်ထားတယ်။မျက်စံတော်ဟာအမတ်မတည်တန်တန်းလေးကိုလှမ်းကြည့်လိုက်တော့ဝိဇာတပားလိုအသွင်ရှိရဲ့တစ်သားတဘူးရုတ်ထုကြီးကိုထုလုံပူဇော်ထားကိုတွေ့ရတယ်။ရုတ်ထုရဲ့အသွင်တက်တက်မှာလက်ထင်းမှာပတိတကုံကင်ထားပြီးလွယ်အိတ်တစ်လုံးကိုလည်းလွှဲထားတယ်။လူလက်ပိုင်းအရွယ်ဖြစ်ပြီးပတိကင်ထားတဲ့ညာလဲခုံမှာစက်ကြပုံအမှတ်သားတစ်ခုကိုလည်းတွေ့ရပြန်တယ်။တန်တန်းနှစ်ဖူးစီမှာလည်းဘိုးအောင်ခန်းလိုကပီးထုထားတယ်။အဲ့ဒီအဘိုးရဲ့တန်တန်းမှာအောင်တပြေအလင်းတိုင်အမွေးတိုင်အုံးငက်ပြောစာရီအပြင်ကွန်ဆလိတ်လက်ဖက်ကြကြော်နဲ့ကောင်းငင်းတွေကိုလည်းတင်းမြောက်ထားကြတယ်။ထွက်ရပါဝိဇာကြီးရဲ့တန်းတန်းမှာနှကုံးနဲ့ပင်တူလာတယ်။မျက်စံထွန်းလဲအတန်ကြောင်ငေးကြည့်နေပြီးမျက်နှာလွှဲပြီးတော့ရွာလေးကိုဝင်နေ။ရွာလေးပိုင်းခြံဝိုင်းတစ်ခုအတွင်းမှာအင်ပတ်မိုးထရန်ကအိမ်ငယ်လေးတစ်လုံးကိုတွေ့ရတယ်။အဲ့ဒီအိမ်နီးကိုရောက်တဲ့အခါအိမ်အတွင်းမှာခနထွေ6ထိုး9กว่าဟဲ့ကလူလည်းမကြနဲ့ခွန်နဲ့နှစ်ချက်ကိုထောက်ထက်သမီးမှာတော့20ဘူးပဲလေရဲကောင်ကဒါမျိုးလာမလို့နဲ့တဝိုင်းလုံးတိုင်စားတယ်အာသူပါကြီးမဟုတ်ပဲရွာချင်းချင်းဆိုပြီးတော့ဖဲဝိုင်းစင်နေကြချင်းဖြစ်တယ်မျက်စံထွန်းလဲဖဲဝိုင်းနီးကိုကတ်သွားခဲ့ဖဲရိုက်ကြသူ9ယောက်ပြင်ဘေးမှာထိုးသူပဲဖဲကောက်တွင်နဲ့ဆီကားနေထိုးကြတာကဘလိုပင်ကလပန်ထိုးထိုးဘလိုပင်ချိုးပြီးဝေဝေအလယ်မှာဖဲတိုင်ကအမြဲလိုလိုကိုးကြနေရကိုတွေ့ရတယ်ဖဲတိုင်ကိုက်သူရဲကောင်ကအသားပြပြရုပ်ပြောင်းရှိပြီးတော့အင်္ဂလိပ်ခေတ်ထုံးစံအတိုင်းဘူစတောင်းနေဖြစ်တယ်။ရှုပ်ပနက်ကိုမချွတ်ပဲတမီခွေထိုင်နေပြီးတော့လက်ကတုံးပေါ်မှာကောက်အင်းကြီးထပ်ပြီးလက်ဘေးမှာလည်းအင်္ဂလိပ်အခေါ်မာဖလာကိုတပတ်တင်ပတ်ထားတယ်။စကားအသွားလာကိုကြည့်ခြင်းအဖြစ်ထင်းနဲ့အတိုင်းရဲကောင်ဟာတကြီးသားဖြစ်နေတယ်။နောက်တစ်ဝိုင်းအစဘဲဝေပြီးချိန်မှာတော့ဘေးမှာအရှက်ပလင်းကိုကောက်မောလိုက်ပြီးလက်မကိုကွေးပြလိုက်တာနဲ့နောက်မှအပေါင်းပါတွေဟာဆေးပင်လေးကိုမီးနေပြီးရဲကောင်ရဲ့ပစံမှာတက်ပေးရတယ်။ဖဲချက်တွေကိုကောက်ကင်ပြီးတော့ဆက်လိဝင်နဲ့မှုတ်လိုက်တယ်။အဲ့နောက်ဖဲဝင်နေအပေါ်ဇံဝင်ရင်းနှစ်ချက်တည်းလှန့်ချလိုက်ပြန်တယ်။တင့်နဲ့ရှစ်ကိုအပွင့်တူထက်ကြနေရကြောင့်တဝိုင်းလုံးသိမ့်ပြန်တယ်။ကပိုက်ထဲမှာလေရာတန်တွေကမနေတော့ပေ။မျက်စံတော်ဖဲဝိုင်းနီးကိုရောက်တဲ့အခါတတိသားဖဲထိုင်ရဲကောင်ကဟယ်လို။နောက်ရီစိတ်ပိုင်ဝင်ထိုင်ပြ။အမှန်ကန်ရော်ရင်တော့မြင်တဲ့အတိုင်းပဲ။အဲ့လိုဘူးစစံနှုတ်စေရင်ကပိုက်ထဲမှာရာတန်တွေကိုမျက်စံတော်မြင်တောင်ပြတယ်။မျက်စံထွန်းကလည်းပြုံးနေ။တဝိုင်းလုံးမှာလည်းငွေတူငွေစတွေကုန်လူနေနေဖြစ်နေရကြောင်းဝိုင်းဖယ်ပေးကြရာမျက်စံတော်ကနေကြပါနှောင်းကြီးတို့တို့ဒီဘက်ကထိုင်ပါမယ်။ဟောရီကတကြီးမင်းရဲ့ตาကိုရဲကောင်နဲ့နှစ်ယောက်တည်းဖဲကစားကြည့်ကျင်နေ။လှုပ်လိုက်လေဗျာကြာသလားလို့။ဩနေရောခမည်းမငွေဘလောက်ပါလဲ။မျက်စံတော်ဟာအိမ်ထဲကိုမဝင်မီကပင်အိမ်အပြင်မှာတိရွက်တွေကိုငွေဆက်ကိုရိအဖြစ်ပါကြီးခိုင်းပြည့်ရဲ့နေတိုင်းနာနာရုပ်တန်နဲ့စီမံထားပြီဖြစ်တယ်။ဒ
ဒါပေမဲ့အဲ့ဒီငွေဆက်ကိုတွေဟာမုန်းတဲ့ချိန်မှာတိရွဲ့ပြန့်ပြက်သွားနိုင်တယ်။ငွေပါရာကိုမြင်တဲ့ရဲကောင်ကမျက်စံတော်ဘက်ကိုမျက်နှာမူပြီးဖဲတက်ကိုဖြည့်တယ်။မျက်စံတော်ကဖဲတက်ကိုကောက်ကံပြီးလက်နဲ့တစ်ချက်ပုတ်တယ်။အနီးနားမှာရွာကန်တွေရဲကောင်ရဲ့အပေါင်းအသင်းတွေနဲ့အဲ့တွေဝါကြီးနေကြခြင်းမျက်စံတော်ကရာတန်ငါးရွက်ကိုချတယ်။ရဲကောင်လည်းရာတန်ငါးရွက်ထပ်ပြီးတထောင်ချင်းနဲ့စတင်လိုက်တယ်။ကြေးကြီးဝိုင်းဖြစ်တာကြောင့်အနာမလူပေတဲ့စိတ်ဝင်စားကြတယ်။ဖဲဝေချင်းမှာမျက်စံထွန်းအားလွယ်အိတ်ထဲမှာစိတ်တချို့နဲ့မျက်စီကိုမသိမသာပေါက်လိုက်တယ်။မျက်စံထွန်းရဲ့မျက်လုံးထဲမှာဖဲချက်တွေကကြေးလင်းနေပြီးတော့အပွင့်အားလုံးကိုတစ်ချက်တစ်ချက်ဖောက်မြင်လာရတယ်။တယောက်နှစ်ချက်စီဝေပြီးချိန်မှာတော့ရဲကောင်ရဲ့ဖဲမှာတဆင်းနှလုံးကျနေရကိုသိတော့သူ့ဖဲခွနစ်ကိုလှမ်းလိုက်တယ်။ဒါပေမဲ့လေရဲကောင်ရဲ့ဖဲလန်ချိန်မှာကိုးပြင်းရကိုထူးဆန်းစွာတွေ့လိုက်ရတယ်။ဝိစာပေးတဲ့မြကွင်းစေးရမှားနိုင်တာအကြောင်းမရှိဆယ်ကနန်းတွေကိုတိတ်တသာမြင်ရတယ်။ဖဲလန့်ချင်းရောက်မှကိုပြင်းနေရကိုမျက်စံတော်စဉ်းစားရခက်နေရဲ့ဝင်900ပါသွားပေမဲ့မျက်စံတော်ကရာတန်စိတ်ရွက်နဲ့စာတိုးထက်လောင်းနေတတိသားရဲကောင်လည်းလောင်းကြီးထလိုက်တယ်။အဲ့နောက်လယ်ဘေးမှာမဖလာကိုဖြေခါပြီးတော့ဘေးမှာချထားလိုက်တယ်။ဒီကရဲကောင်ရဲ့လယ်ဘေးမှာတန်လျက်တန်တိတ်ကနေသားညွညွညစ်ကိုတွေ့လိုက်ရတယ်။မျက်စံထွန်းလေးဖဲဝေနေခြင်းစဉ်းစားလိုက်တယ်။ငယ်စဉ်ကကပိယအုတ်ထွန်းရှင်သင်ကြားပေးတဲ့ပညာရည်ရဲ့မှာမိုးချိုပြစ်ခံထားရတဲ့တစ်ကနေသားကိုတန်လျက်ထုတ်ပြီးလက်ဘေးမှာစောင့်ထားရင်38မိနစ်နဲ့နတ်စင်းတွေကိုနိုင်တယ်လို့သိထားပူတယ်။ဒါကြောင့်ရဲကောင်ကိုနတ်တပါးပါကိုကြီးညာကိုသိတော့ရှုံမဲမဲတယ်လို့နဲ့တောက်ခလိုက်တယ်။အဲ့နောက်အနိပါမှာနတ်စင်းတွေမနေနိုင်နဲ့ရှစ်ချက်ဂါရာကိုရွတ်ဆိုလိုက်တယ်။အဲ့နောက်မျက်စံထွန်းဟာဖဲရီကိုကြည့်ပြန်တယ်။သူ့ရဲ့ဖဲမှာကလားနှစ်ကောင်ပါနေပြီးရဲကောင်ရဲ့ဖဲမှာတစ်ဖြစ်နေပြန်တယ်။အဲ့နောက်တယောက်တစ်ချက်စီဆွဲကြတော့ရဲကောင်ဖဲမှာရှစ်လိုက်ပြီးတော့ကိုဖြစ်ပြန်တယ်။ရဲကောင်လည်းနာပြီးအထင်နဲ့လောင်းကြီးကိုလှည့်ရလိုက်တော့မျက်စံတွန်းကဖဲသုံးချက်ကိုထောင်ပြတယ်။ရဲကောင်အောင့်တက်တက်ဖြစ်သွားတယ်။မျက်စံတွန်းကကလားသုံးကောင်မျက်စံထွန်းလည်းလောင်းကြီးတွေကိုမသိမ့်ပဲ2000ကျေးစိတ်ခေါ်တယ်။ရဲကောင်ရှိကြံငွေတွေကိုရေးတွက်တော့2000မပြည့်တာကြောင့်အပေါင်းတဲ့တွေထမရွတ်ပြီးလောင်းကြီးထက်တယ်။ရဲကောင်ရှုံးမဲမဲလာပြီးဖဲတက်ကိုကင်နေ။ပိုင်သမ ्या အကုန်ကြီးမှုလက်တွေလည်းတုံနေ။ဖဲဝေပြီးချိန်မှာမျက်စံတော်ကဖဲမကြည့်ပဲတစ်ချက်ပူဝေကင်နေ။ရဲကောင်လည်းဖဲမှာကလားတစ်ကောင်ဖြစ်နေတာကြောင့်မရတရက်ဆွဲလိုက်တယ်။နောက်ထပ်ကလားတစ်ကောင်ပလာလာကြောင့်မျက်နှာမှာရွှင်လန်းသွားတယ်။နိုင်ပြီလို့လည်းတထစ်ချာယုံကြည်ထားတယ်။ကိုရဲကောင်လောင်းကြီးတိုးရအောင်ဗျာ။တိုးချင်တပါဗျာ။ကျုံပါလေဒါအကုန်ပဲဗျာ။နိုင်နေပြီမှန်းသိရကြောင်းရဲကောင်ကလောင်းကြီးတိုးမယ်ပြောတဲ့မျက်စံတွန်းကိုကြည့်ရင်လောင်းပြုံပြုံနေမျက်စံတွန်းကဆက်ပြီးတော့ဆိုတယ်နောက်ကလေးနဲ့လောင်းမယ်ဆိုရင်ဘလို့များလေဗျကြုတ်ရှုံးရင်လောင်းကြီးအကုန်လုံးအပြင်ပါသမ ्या ငွေ3000အကုန်ထားခဲ့မယ်နိုင်ရင်ခမည်းတက်တယ်လို့ဖဲမရိုက်ရဘူးလို့ခရိတ်ပေးမလားတကြီးသားရဲကောင်လည်းစဉ်းစားလိုက်တယ်အဲ့နာမျက်စံတွန်းဟာဧည့်သည်ဖြစ်တော့ဖဲရိုက်မရိုက်ကိုမသိနိုင်ဘူးလို့တွေးပြီးခရိတ်ပေးမယ်အပြုတ်လွယ်လွယ်မပေးနဲ့ကိုရဲကောင်ဖဲတယ်မဟုတ်ဘူးနော်။လောင်ကစားဆိုဘာမှမလုပ်ရဘူးနော်။အရင်လဲဖြစ်ရလိမ့်မယ်။ဘယ်နဲ့လဲ။အမလေးဗျာ။နိုင်မဲနိုင်ပါစေရော။ခမည်းသာနိုင်ရင်ခမည်းပြောသူလည်းအကုန်ဖြစ်စေရမယ်။ခမည်းစီမှာတပည့်ခမ်းမယ်ဗျာ။စိုးကဲစီမြဲစီပဲ။ကဲ့ရော။ကလားသုံးကောင်ကိုဖြာချမ်းပေါ်ကိုဟန်ပပါပြစ်ချပြီးအောင်းနိုင်သူ့ရဲ့အပြုံးနဲ့မျက်စံထွန်းကိုကြည့်ရင်မျက်စံထွန်းလေးမဲပြုံးလေးပြုံးလာပြီးလက်ထဲမှာတစ်သုံးလုံးကိုထောင်ပြလိုက်တဲ့အခါရဲကောင်လည်းပါစပ်အဟောင်းသားဖြစ်သွားတယ်။အနေနာမှာပွဲကြီးပရိသတ်တွေလည်းဟင်းကနေဟာကနေဖြစ်ကုန်ကြတယ်။ကဲနှုတ်ကတိတီးထားတဲ့အတိုင်းမင်းအရက်နဲ့လောင်းကစားကိုဆွတ်လို့ပြီးတော့ငါနောက်လိုက်ခဲ့။ကိုရဲကောင်လည်းယောက်ျားကောင်တို့အမှုချက်တိုင်းဂရိကိုစောင့်တည်ပြီးမျက်စံထွန်းနာကိုလိုက်ခဲ့တယ်။မျက်စံထွန်းဟာရဲကောင်ရဲ့အိမ်ကိုသွားကြဖို့ဆိုရင်တကြီးအိမ်ကိုရောက်တဲ့အခါတကြီးကမိမရေဟိုမဲမင်းသာဧည့်သည်ခေါ်လာတယ်ကွ။အရင်လိုယသမားဖဲသမားတော့မဟုတ်ဘူး။စေးစရာနဲ့တူတယ်။ဒီလိုပြောတဲ့အခါတကြီးနဲ့တကြီးကတို့ကဒီမှာထိုင်ကြပါဒီဟာလေးစားပါအောင်အဲ့လိုဆိုပြီးတော့မျက်စံတကိုအဝေးပြုတ်ကြတယ်။အဲ့နောက်လာရင်ကိစ္စကိုမေးမြန်းကြတော့မျက်စံထွန်းလေးခီးသွားတူဖြစ်ကြ။တွားရင်လာရင်တကြီးသားနဲ့တွေ့ကြ။လေဘေးမှာတန်လျက်တဲ့တိကနဲ့သားအချောင်းနဲ့ရွာထိတ်တန်းနဲ့မှဘူအောင်ခန့်အချောင်းကိုသိလို့ရလာရခြင်းဖြစ်ကြောင်းပြောတယ်။အဲ့ဒီခါရဲကောင်ရဲ့အဖေဖြစ်သူရွာတကြီးရဲ့ပြောပြချက်အရညောင်ဖြူပင်ရွာမှာပဇက်ရဆွေဆန်းဆန်းဒနာယီဆန်းဆန်းစလန်လီတပုတ်လည်းရှိရာကိုသိရတယ်။အကြောင်းကတော့ရွာထိပ်မှာဖျက်ပြက်ကြီးအောက်မှာတိုက်နှန်းတစ်ခုရှိပြီးတိုက်ထဲမှာစေဝိဇ္ဇာကြီးအပဘိုးမင်းကောင်ရဲ့
အသက်ထောင်ချီရှိစေတတ်တဲ့ဈေးပေါ်စန်းနီးချမ်းကိုထပ်နာသွင်းထားသည်မှာစခဲ့။ကျောင်းနိုင်ဆရာတော်ကြီးဦးကုသလရဲ့နောက်ဆုံးထွက်ရက်ပေါင်းညမှာနဘလူးတကောင်ကအဲ့ဒီတိုင်နှန်းကိုဖောက်ထွင်းပြီးပရပိုက်ကိုလည်းလွတ်ယူသွားလို့ဆိုရင်အဲ့ကြောင့်မှကပ္ပယာကြီးအက္ကနဲ့ဆရာတော်ကြီးတို့မွေးစားထားတဲ့အောင်ခဲဆွေလူငယ်ဟာအဲ့ဒီပရပိုက်ကိုပြန်လဲရှာဖွေပြီးတိုင်နှန်းကိုအက်ခဲ့တယ်။ဒီတာဝန်လှုပ်ဆောင်နေစေစုံခဲ့ရတဲ့မိုးဆွေဆွေကဝေးတကောင်ကိုလည်းလမ်းမှန်ပြပြီးတော့ထွန်ကူဘွားဆက်ပြီးခဲ့ကြောင်း၎င်းအောင်ခဲဟာအပဘိုးမင်းကောင်ရဲ့အကူအညီနဲ့တိတ်တိတ်ဆဲပါအထက်ကိုလွန်ပြီးမဟိတိတက်ခဲ့ပြီးလက်မမွေးရပါစัจ ጫ အမှတ်သားကြောင့်မဟိတိစัจ ጫ ရှင်ဆိုတဲ့အမည်နဲ့ဒီကနေ့တိုင်ဝိဇ္ဇာတို့နေထိုင်ရာမဟာမြိုင်တောမှာအသက်ထောင်စီရှိနေတော့မှာဖြစ်တယ်။တခြားအယက်ဒေသမှပြောင်းရွှေ့လာသူတွေဟာအယုံကြည်နေပါပေမဲ့ရွာကန်လူကြီးတွေကယုံကြည်ကြတာကြောင့်မဟိတိစัจ ጫ ရှင်ကိုပထမဆုံးတွေ့ကြရတဲ့အဲ့ဒီဖျက်ပြည့်ကြီးအနည်းမှာယုံကြည်သူရွာသားတွေကတန်တန်းတစ်ခုဆောက်လုပ်ပြီး၎င်းတန်တန်းထဲမှာလည်းဘိုးအောင်ခန့်အမည်နဲ့ရုတ်တူကြီးကိုထုလုပ်ကိုခွေကြပြန်တယ်လို့သိကြရတယ်။ဒီကိစ္စတော့ရှင်းလင်းသိရပြီတကြီး။ဒါနဲ့တကြီးရဲ့သားရဲကောင်လည်းပင်ကတိကနဲ့သားတန်းလျက်ကြောင်ရှင်းမအောင်။ဒါကတော့သူ့အမေပိုပြီးအကြောင်းစုံသိရမယ်။ဒါရေရဲကောင်ခဏလာစမ်းမအောင်ကွ။မင်းလည်းပင်ကတန်းလျက်အဆောင်လေးရခဲ့ပုံကိုပြပြလိုက်ပါ။တကြီးကဒီလိုပြောလိုက်တဲ့အခါရဲကောင်ဟာမျက်စက်တော်နေမှထားပြီးဖြစ်ပုံကဒီလိုပါဆရာရဲ့လွန်ခဲ့တဲ့လပိုင်းလောက်ကတညက်နေကျုပ်ထန်းတော်ရက်ကမိုးပြီးပြန်လာလမ်းမှာလူသုံးယောက်နဲ့တွေ့ရဲ့ဗျဆရာတယောက်နဲ့တပည့်နှစ်ယောက်ကျုပ်လည်းလမ်းမှာပိတ်နေတဲ့သူတို့ကိုလမ်းဖယ်ပြီးပြောလိုက်တယ်အဲ့မှာဆရာဖြစ်သူကကျုပ်ကျုပ်ဝိုင်းမှာကြက်ရှုံးလာပုံနဲ့စိညင်းနဲ့ထိုင်ရီတောက်လာပုံနဲ့နောက်ဆုံးဘယ်နေရာမှာကြက်ကိုရိုက်တက်ခဲ့တာတွေကိုမြင်နေရတယ်လို့ဟောတာဗျဘယ်လိုပုံစံတွေလဲမောင်ရဲကောင်ရဲ့ရောဂိဝိစုံနဲ့ဝေထားရဲ့ဗျဆရာဖြစ်သူကရောင်တုံးကြီးနဲ့နှကံဝေးကာကာအသားမဲ့မဲ့ပြို့လူအိတ်တလုံးနဲ့နှကားရုပ်ပါတဲ့တောင်ဝင်လဲကင်ထားတယ်။သူကပြောတယ်ဗျ။သူ့ကိုလက်ဆောင်ပေးမယ်တဲ့။နောက်ကစားဝိုင်းမှန်တယ်မြနိုင်စီရမယ်ဆိုတော့သူလဲစိတ်ဝင်စားတာပေါ့။ဒါနဲ့သူ့ကိုဒီဆောင်လေးပေးလိုက်တာပဲ။ဘာပြန်လုပ်ပေးရမလဲမေးတော့လိုအပ်တဲ့ကသူပြန်လာမယ်ပြောတယ်။ဒီအဆောင်ရဲ့အသုံးပြုပုံကိုရောမင်းသိလား။ဒါကအတွင်း38မင်းအပြင်38မင်းတို့ကိုလိုတယ်လို့စိတ်ခန့်လို့ရတယ်တဲ့ဗျ။နှစ်စိမ့်မယ်ရင်နာမည်ခေါ်ပြီးတက်တာခံလို့ရတယ်တဲ့။ဒါဖြင့်မင်းနဲ့ကဖဲ့ရတုံးကဘယ်နဲ့ကိုခေါ်လဲ။ဦးမင်းကြော်ပေါ်ဗျ။သူစန္နာကခမရတောက်ခောက်လိုက်ခြင်းသူကျုံနာကထွက်သွားတာခံစားမိတယ်။ရဲစံတော်နဲ့ရဲကောင်တို့ပြောဆိုနေကြတဲ့တကြီးလင်မယားလေးအာယုံဆိုင်ပြီးနားထောင်နေရပေါ့။စကားစာပြက်သွားကြတော့တကြီးကအဲ့ဒါသာကြည့်တော့ပြော။ရွာမြန်နှဖုံးရဲ့တားရတဲ့အရက်တောက်ဖဲ့ရိုက်ကြက်တိုက်မကောင်းတာအကုန်လှုပ်တယ်လေ။ပြောလို့ဆိုလို့မရပါဘူးဟုဆို။အခုဒီလိုအဆောင်ရတော့ချိုးတက်ပေးလိုက်တယ်လို့ပါပဲမပူပါနဲ့တကြီးရဲ့တကြီးသားကျုပ်နဲ့ကစားမှာဖဲရှုံလို့လောင်းကြီးအနေနဲ့အရင်နဲ့လောင်းကစားကိုဆွန့်လို့လိုက်ပါပြီဟေးဟုတ်တယ်အဖေတာဘလောက်ဆူဆူခရစ်တီရဲ့ဆိုတာအဖေတို့သိပါတယ်အခုဒီစရာကိုကျုပ်ဖဲရှုံလို့သူ့စီမှာတပည့်ခင်ရမှာအမလေးကျေးဇူးတင်လိုက်လေချင်းရှင်ဒီဘွားကကျမတို့သားတကြားကြတာမရဘူးမှတ်တယ်ဆရာနဲ့တွေ့မှချွတ်တန်းဝင်သွားတာအားရပါတယ်တကြီးကတော့လေဝန်းတာအရာပြောတယ်။တကြီးကလည်းတပြုံးပြုံးနဲ့ဒီချင်းရဲကောင်ကစကားကိုဆက်ပြန်တယ်။စူပါအောင်ဆရာရဲ့ကျုပ်အဆောင်ဆွမ်းလာပြီးမှတ်တာ။ဆရာဘယ်နဲ့လွတ်တာတော့မျက်စံတော်ကရဲကောင်ထံမှနိုင်ထားတဲ့ငွေတွေကိုတကြီးတန်ပြန်အပ်တယ်။အဲ့နာငွေဆက်ကိုကြားမှာတိရွက်တွေကိုဖယ်ရှားရင်မင်းအဆောင်ကရှားတယ်ရဲကောင်ရဲ့တစ်ကနဲ့ပင်ကြီးကိုစနေနေ့မှမူချိုးပြက်လို့လောင်မီးကြပြီးသေးတဲ့အခါမှာအသားကိုယူပြီးတန်လျက်ပုံထုရတာ။ပြီးတော့တန်လျက်ပေါ်မှာမအက္ခရာလေးလဲဆွဲရသေးတယ်။ဒီဆောင်ကိုစီရင်တဲ့အခါမိုးရွာချိန်မှာစီရင်ရတာကွာ။ပထမတစ်ခါမင်းနိုင်သွားတော့လက်ဘေးမှာဓာတ်ကိုတွေ့လို့ကာရှိချက်ကာရာရွတ်လက်ကိုနှင်ပြီးတောက်ခေါက်လိုက်တာပေါ့ကွာ။ဆရာလဲဒီလိုလောကီပညာတွေမှာကျန်းကျင်တာပဲ။ကျုပ်ကဓာမျိုးတွေကိုသိပ်ဝါဒနာပါတာဗျ။ခဏနေကျုပ်လဲအစွမ်းပြမယ်။ဘယ်လိုပြမှာတော့မောင်ရဲက။ကိုဘက်နှစ်အိမ်ကျမနဲ့တင်နေရဲ့ဆရာ။လာပါကျုပ်နဲ့လိုက်ခဲ့။ရဲစံတော်လဲရဲကောင်ခေါ်ရနောက်ကိုလိုက်သွားပြီးတကြီးအိမ်နဲ့နှစ်အိမ်ကျော်မှနှစ်ပွဲပေးနေတာကိုတွေ့ရတယ်။အဲ့ဒီနှစ်ပွဲပေးတဲ့အိမ်ရှိမှနှစ်ကြီးပင်ကြီးအောက်မှာထန်းလဲကြပြီးရဲကောင်က"ကဲဒီအိမ်မှာရှိရဲ့ရိုးရပါဝင်38မင်းတော်နှစ်တွေငါအမေမရပဲမပူရမကက်ရဟဲ့"အဲ့ဒီလိုနှစ်ယောက်ကြားရုံမျှကတ်တူတူရေရွတ်လိုက်ပြီးဖနှောက်ဆောင်လိုက်တယ်။နှစ်ထိုးတန်တညံညံနဲ့နှစ်ပွဲတိစားတဲ့အချိန်မှစပြီးနှဝင်တဲ့တွေဘယ်နဲ့ကိုမှပြင်မရတော့ဘူး။နှဝင်တဲ့တွေမျက်နှာပြက်နေကြပြီးကနာစီနှက်စရာတဲ့နှမဝင်ကြောင့်
ခတ်တူပြောကြတာကိုပရင်ပေါက်မှတဆင့်ညက်ဆန်ထုံနဲ့ရဲကောင်တို့မြင်နေကြတယ်။ရဲကောင်လည်းအဲ့လိုအစွမ်းပြပြီးညက်ဆန်ထုံကိုမြင်ပြီလားဆိုအကြည့်နဲ့ကြည့်ပြီးအိမ်ကိုပြန်ခဲ့ကြတယ်။ညက်ဆန်ထုံတို့နောက်ခိုင်းချိန်မှာကနားစီးတဲ့အဝဲလဲပြီးရိုးရာပင်နေ။နှက်ကမဝင်။ကနားစီးလဲစိတ်တူလာပြီးဖဏောင်းတစ်ချက်ကိုဝုန်းနဲ့စောင့်နေ။အဲ့နောက်နှစ်စိမ့်မဟုတ်တဲ့မေတော်ရုပ်ကြီးကိုယူပြီးအသင့်ပါလာတဲ့အက်တွေကိုမေတော်ရုပ်ရဲ့တကူလုံးမှာစိုက်ကနှက်စင်ကမိနဲ့ကင်းနေ။အဲ့နာအရုပ်ကိုဆွဲတက်လိုက်တဲ့အခါအဲ့တွေကဖြောင်ဖြောင်ကျိုးပြီးမေတော်ရုပ်မှာမိဟုံတောက်သွားတယ်။နှစ်ပွဲလဲပြက်လေပြီ။အဲ့ဒီအချင်းရာတွေကိုမျက်စံထုံနဲ့ရဲကောင်တို့ကမြင်ခဲ့ရပြီ။အိမ်ကိုရောက်တဲ့အခါမျက်စံထုံကတကြီးငယ်စကားတွေပြောကြပြန်တယ်။ရဲကောင်ကနွားစာတွေကောက်ရိုးဆွဲဖို့အိမ်မလုံသမားတွေကိုတွားပြောတယ်။ဒါနဲ့ဆရာကျုပ်တို့အိမ်မှာတညတက်ခုပါအောင်။နောက်တနေ့မှအဖအပူစော်ပွဲလှုပ်ကြမှာဗျ။ဖေးရပြကြီးနားမှာတွေ့ခဲ့တဲ့ဘူအောင်ခန့်ကိုလားဟုတ်ပါဗျာရန်နီးရဝေကလူဝင်နဲ့စီစီကားကားပဲဒီနေ့တောင်တနန်းမှာမန္တတူကိုပြင်နေကြပြီဗျာအာအဖေအဖေမျက်စံထုံနဲ့တကြီးတို့စကားကောင်းနေချိန်ကောက်ရိုးပေါ်အနီးမှာရဲကောင်ရဲ့အော်တန်နဲ့ကြီးကိုကြားလိုက်ရတယ်လန်ကြီးရဲ့အခါကောက်ရိုးရဲ့ကြားမှာလဲနေပြီခြေတော့ကိုကင်ကအော်နေတဲ့ရဲကောင်ကိုတွေ့ရတာကြောင့်နှစ်ယောက်သားပြေးသွားကြတယ်အနီးကိုရောက်တဲ့အခါရဲကောင်ကမျက်ဖြူစိုက်ပြီးတော့တတိလက်သွားတယ်။ခြေထောက်မှာလေသွေးစုံနေတဲ့အပေါက်နှစ်ပေါက်ကိုတွေ့ရကြောင်းပို့ထီချင်းလို့သိလိုက်ရတယ်။ရဲကောင်ကိုအိမ်ထဲကိုပွေယူလာစဉ်ရဲကောင်ရဲ့မိခင်လည်းအပြေးလာပြီးပွေရှာတယ်။တားပြေသူကိုအိမ်စစ်မော်တင်ထားပြီးဘာလို့ရမယ်မသိဖြစ်နေပြန်တယ်။မျက်စံထွန်းကပို့ထီတဲ့ခြေထောက်ကိုဒူးစစ်မှကိုင်းထားပြီးအစိမ့်ကြမန်တန်တွေကိုအဆက်ပြတ်ရွတ်ဖန်နေ။ရဲကောင်ရဲ့အသားတွေညှိုးလာပြီးနှက်ခမ်းလေးပြသွားတယ်။ချက်ချင်းပြင်မျက်စံထွန်းကခြေဖလားမှာရှေ့ဖြစ်ခံပြီးဘေးမှာစမဖျောင်းနိုင်ထော်ထားတယ်။အဲ့နောက်ကြိုက်တဲ့မွေးကိုအစိမ့်လာရောက်ဆုပ်ယူဖို့အမိတ်ပြန်ပေမဲ့မွေးကရောက်မလာ။ရဲကောင်ရဲ့ဘိုက်ကဖောင်းတက်လာပြီးလက်ဘင်းတဝညညွတ်အွက်တွေပေါ်လာတယ်။တကြီးကတော့လေရဲကောင်ရဲ့နှာခေါင်းဝကိုစမ်းကြည့်ပြီးဝင်းသက်ထွက်သက်မရှိတော့အကြောင်းမျက်နှာကိုလက်နဲ့အုပ်ပြီးငိုတော့တယ်။မျက်စံထွန်းဟာငွေမျိုးစုံကိုကုသလာခဲ့သူဖြစ်ပေမဲ့ဒီတစ်ချိန်မှာတော့ဘလို့မှမတက်နိုင်ခင်။ချက်ချင်းပင်ရဲကောင်ကိုဖျားလေးနဲ့ပတ်ပြီးနှိမ့်နဲ့ချီထားလိုက်တယ်။အဲ့နောက်အင်းရှိချမ်းမီကိုထုတ်ပြီးရက်သေးရွာထဲမှာလူငယ်တွေရဲကောင်ရဲ့အပေါင်းအသင်းနဲ့ရောက်လာကြတယ်။တကြီးလည်းမျက်နှာမကောင်းအရက်တလေတားအစိမ့်တွေကိုနေချင်းတချို့ကြမှာဖြစ်တော့အကောင်းရထားကြပြီ။နေချင်းညချင်းတကြီးအိမ်ဟာအတုပိုင်ဖြစ်သွားခဲ့ရတယ်။ကျုပ်မတားခဲ့မိတာကျုပ်မှပါတကြီး။ဘာလဲဆရာ။ညှိုးငယ်စွာမေးရှာတဲ့တကြီးကိုမျက်စံတော်မော့ကြည့်ပြီးခနာဝဲမှာသူတစ်ပါးအလုပ်ကိုအနှောက်ယှက်ပြုလို့ဟိုကပြန်ပြီးအတိုက်ပြုတ်လိုက်တာပါ။ရှိပါစေတော့ကွယ်သူကလည်းပဲသူကိုဒီလိုပြောနေကြစေတတိအိမ်ရှိမှာအယူတောင်ရောက်နေရကိုတတိထားမိကြတယ်လက်ထဲမှာတောင်ဝေးကင်ထားပြီးဗတိတကုံးကိုလည်းလက်ဘေးမှာဆွဲထားသည်ညင်ရွှဲနဲ့အဝတ်စားတွေနဲ့ပကုံးပေါ်ကိုဝဲကျနေတဲ့သပင်ရှုပ်ပွားကြီးကိုလက်တစ်ဖက်နဲ့ဆွဲဆွဲတက်ရင်ခြံထဲကိုဝင်လာတယ်ဖြားလေးပတ်ထားတဲ့ရဲကောင်ရဲ့အလောင်းအနည်းကိုချိန်ကက်လာတဲ့အယူကိုရွာသားတွေကမောင်းထုတ်ကြတယ်အယူလည်းလက်ထဲမှာတောင်ဝေးနဲ့ပြားလေကြီးကိုပုတ်ကနေရှိုင်းမိအောင်ရှိုက်လိုက်ပြီးရွာသားတွေတွန်းထုတ်တာကြောင့်ပြန့်ထွက်သွားတယ်။ဘဲကအယူပါလေတကြီး။ရွာနားမှာမကြမကြာတွေ့ရတက်ပါလေဆရာ။ဒီလိုပြောနေစဉ်ပြားလေကြီးတစ်ချက်လှုပ်သွားတာကိုမျက်စံတော်တွေ့လိုက်ရတယ်။ဒါကြောင့်ပြားလေနားကက်သွားပြီးနှီးတွေကိုဖြည့်ချလိုက်တယ်။အထက်ရှိရဲကောင်အလောက်မှပြာနေတဲ့နှခမ်းဖောင်းနေတဲ့ဝမ်းပိုက်ညုံမမဲ့အကွက်တွေဟာအလုံးပြက်ကွယ်သွားပြီးအကောင်ပကတိတိုင်းပြန့်ဖြစ်သွားတာကြောင့်မျက်စံတော်ရေမန်းတစ်ခွက်နဲ့မျက်နှာပေါ်ဖြန့်ပစ်လိုက်တယ်။ရုတ်တရက်ဖျားလေးတဲမှာရဲကောင်ဟာကုန်းထလာလာကြောင့်ရွာသားတွေလည်းပြေးကြတယ်။ဖုတ်ဝင်တယ်လို့ထင်ပုံရှပြီးကြောက်လန့်တကြားပြေးကြသူတွေရှိပေမဲ့ရဲကောင်ရဲ့မိဘနှစ်ပါးဟာထလာတဲ့ရဲကောင်ကိုပြေးဖက်ထားကြတယ်။ရဲကောင်ကစကားဆပြောတယ်။"ကျုပ်ကိုတေးပြီးထင်ပြီးတော့အတူပါလုံနေကြလား"""ဟုတ်ပါငါသားရဲ့မင်းမသေးဘူးနော်""သေးပါဘူးဗျ။ကျုပ်လည်းအောင်းလို့မဆုံးဘူး။ကြိုက်တော့တာမွေးမွေးဗျ။ဒီရဆရာကိုကျေးဇူးတင်ရမယ်ကွာ"မင်းတက်ကိုသူ့ကဲသွားတာဘယ်ကလားတကြီးရဲ့ရဲကောင်မျောနေပြီတတိပြန်ကက်ချင်အပမိတက်လို့ကျုပ်ကကောက်ခွဲတဲ့ဘော့ပါတကယ်သူ့အသက်ကိုကဲသွားတာကခုနကအယူဗျဘလို့စရာအယူကြောင့်အတိပြန်ဝင်လာတာဟုတ်လားဟုတ်ပါတယ်တကြီးဒါကလေရဲကောင်တကယ်မသိပဲစိတ်ဝိညာဉ်လွင်မျောနေခြင်းမလို့ရှာတာပါတခါတလေမှာကိုထင်မှတ်မထားတဲ့အရာတိုင်းကိုတိုက်ဆိုင်မှုလို့ယူဆလို့မရှာပြန်ဘူးမနေ့ပြန်အပပူဇော်ပွဲပြီးရင်တော့ဒီအယူနဲ့တွေ့ကျင်သေးရဲ့ဗျကဲမောင်ရဲကောင်တယောက်ခင်မုန်းနဲ့ခေါင်းစိပြီးနားတော်ကွာအဲ့ဒီညမှာမျက်စံတော်လေး
ရဲကောင်အိမ်မှာတညာအိတ်လိုက်တယ်။ရဲကောင်ကလည်းမျက်တူကိုအမင်းပေးစီခိုင်းနိုင်တဲ့လေဆွဲကိုညှချင်းမိတိုင်ဖြစ်စည်းလိုက်လျော်တယ်။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆာရဲသူမိဟိန်ခန့်ဥတ္တာဒီပရေးသားထားတဲ့ရက်ဆန်ထုံနဲ့နှချုပ်အစာဆိုတဲ့ဇလန်လီကတော့ဒီမှာနေပေးပါပြီ။နားဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။